ဒီနေ့ကျွန်တော်ပြောပြသွားမှာကတော့အဝေးကြီးမှာဖြစ်နေတယ်လို့ထင်ရတဲ့အီရန်စစ်ပွဲကတင့်အိတ်ကတ်ထဲကပတ်စံတွေကိုဘယ်လိုလောင်ကျွမ်းပစ်တော့မလဲဆိုတာပါပဲစစ်ပွဲကတခြားနိုင်ငံမှာဖြစ်နေတာဆိုပေမဲ့အဲ့ဒီရဲ့ကြရက်ကတင့်သမင်းဝိုင်းနဲ့တင့်နေစဉ်ဘဝအထိတိုက်ရိုက်ခတ်လာတော့မှာပါအခုချိန်မှာအာရှတိုက်ရဲ့စွမ်းအင်လုံခြုံရေးကတကယ့်ကိုစိုးရိမ်စရာအခြေအနေကိုရောက်နေပြီးဒါကိုတင်ကြိုမတိထားရင်အနာဂတ်မှာအကြီးအကျယ်ဒုက္ခရောက်သွားနိုင်တာမို့ဒီဗီဒီယိုကိုစုံအောင်ကြည့်ဖို့တိုက်တွန်းချင်ပါတယ်။ဘာကြောင့်ဒီလောက်အထိစိုးရိမ်နေရတာလဲဆိုရင်ကမ္ဘာရေနံနဲ့ gas တင်ပို့မှုရဲ့20%ခန့်စီးဆင်းရာ Hormuz ရေလက်ကြားကြောင့်ပါပဲ။အဲ့ဒီရေလက်ကြားသာစစ်ပွဲကြောင့်ပိတ်ဆို့ခံရမယ်ဆိုရင်အာရှကိုလာမဲ့ရေနံတင်ပို့တွေအကုန်လုံးရပ်တန့်သွားမှာပါ။အာရှနိုင်ငံအများစုကအရှေ့အလယ်ပိုင်းကိုပဲအဓိကမိခိုနေရတာဖြစ်လို့ဒီရေလက်ကြားပိတ်လိုက်တာနဲ့ကျွန်တော်တို့ရဲ့စီးပွားရေးဆက်ရနေရကြီးတစ်ခုလုံးရုတ်တရက်ရပ်ဆိုင်းသွားနိုင်တဲ့စင်နာရီကြီးရှိနေပါတယ်။ဒါဟာချင်းချောက်တာမဟုတ်ပဲတကယ်ကိုဖြစ်လာနိုင်တဲ့အန္တရာယ်တစ်ခုဖြစ်ပါတယ်။ဒီစစ်ပွဲရဲ့အကျိုးဆက်တွေကတော့တကယ်ကိုကြောက်စရာကောင်းပါတယ်။ပထမဆုံးအနေနဲ့လောင်စာဆီဈေးတွေကတညချင်း2ဆ3ဆလောက်အထိတက်သွားနိုင်ပြီးစီဆိုင်တွေမှာတန်းစီရမယ့်အခြေအနေမျိုးကြုံရပါလိမ့်မယ်။အဲ့ဒီကနေတဆင့်တည်ယူပို့ဆောင်ရေးဈေးတွေတက်လာတဲ့အခါတင့်သမင်းဝိုင်းကကြက်ဥကအစဈေးတက်လာတော့မှာပါ။ဒါတင်မကသေးပါဘူး။ gas မရတဲ့အတွက်လျှက်စစ်မီးပေးဝေမှုတွေပြတ်တောက်လာပြီး load shedding တွေပိုဆိုးလာနိုင်တယ်လို့စက်ရုံတွေလက်ပတ်မှုရပ်ဆိုင်းရတဲ့အတွက်အလုပ်ကိုင်ဖွင့်လန်းတွေပါဆုံးရှုံးလာနိုင်တဲ့အထိဖြစ်သွားနိုင်ပါတယ်။ဒါကြောင့်ကျွန်တော်တို့အနေနဲ့အပိုသုံးဈေးတွေကိုခုကတည်းကစပြီးရှော့ချထားဖို့နဲ့ငွေကြေးဖောင်းပွားမှုကိုခံနိုင်ရရှိမဲ့အနေအထားမျိုးပြင်ဆင်ထားဖို့လိုပါတယ်။ကဘာကြီးကအခုချိန်မှာတစ်ခုနဲ့တစ်ခုဆက်နွယ်နေတာဖြစ်လို့ဘယ်စစ်ပွဲမှာဒေတာတွင်းတင်မပြီးသွားပါဘူး။တဲ့အနေနဲ့ရောဒီလိုစွမ်းအင်အကျက်တဲအတွက်ဘာတွေပြင်ဆင်ထားလဲ။ပုံမှန်မှာဝင်ရောက်ဆွေးနွေးပေးခဲ့ပါဦး။